ဂျပန်နိုင်ငံမှာအနုပညာနဲ့ပတ်သက်လို့ထင်ရှားတဲ့ရှီဘူယာအရပ်မှာမြန်မာလူငယ်တယောက်ရဲ့ဓာတ်ပုံပြဝဲကျင်းပနေပါတယ်ဒေါက်ခင်ကြီးပါသတင်းပေးပို့ထားတယ်နော် ဂျပန်နိုင်ငံမှာ ရန်ကုန်ပြည်စည်းကြော်ညာတွေအပါအဝင် မော်ဒယ်လာမယ်တွေကို ဓာတ်ပုံရိုက်ကူးပေးနေတဲ့ အနုပညာရှင် တီဂျီရဲငိမ့်ဟာ နာမည်အတော်အသင့်ရှိနေတဲ့ အနုပညာရှင်အဖြစ် ရပ်တည်နေပါတယ် သူရဲ့ ဓာတ်ပုံပြပွဲကို ရှီဘူယာမှာ ပြသနေရတဲ့ဖြစ်ပါတယ် ဒီပွဲကမွန်းလို့ရဲ့နှစ်တရာပြည့်ပွင့်နေပါတော့နှစ်တရာပြည့်ပွင့်နေကိုအိုင်းနီယာဟိုလူအယောက်တရာမွန်းလို့ရဲ့ဒီဖက်ရှင်ပုံဝေ့ပြီးတော့ဓာတ်ပုံရိုက်ကြတယ်ပြီးတော့အိုင်းနီယာအီဗန့်ပွဲတစ်ခုလုပ်တယ်အဲ့ပွဲအတွက်ဓာတ်ပုံရိုက်ကိုရွေးချယ်ခံတယ်အတွက်အိုင်းနီယာအဲ့အီဗန့်ပွဲကိုရိုက်ပေးတယ်ရိုက်ပေးပြီးတော့ဒီနေ့တော့ဒီအီဗန့်အပုံရောဓာတ်ပုံပြပွဲလုပ်ပါတ
Pinyago, Selecting you on Minga Dule Pibare, A no Tabon Pinyane, a Chanu Pinyarigo, Dila thing you need to live Pibare. Lushani upon you do go, a media panine, Tabon Nupinashilo, Chaban Mora to Upite, Ao Isanga, Tamatabi, A Chamora to Upite, Izumi Sangaro, Digi, Chaban Lumuria Mature, Minuha, to go on Mizzi Machadu, Pio Sunijavare, Chabanangam, your man and part Digi, anyha. But as a gun and Jim Moore in a better look at Kerrigo, Jolana and Abbey, the manning and I in Jim Moot the late tones and Rigo, and Nubina Pompobi, Jabama Piatta Genes and Ari Shinny Little Piosu Gavari. Jamak.